ပြည်သူများအားလုံးပဲမင်္ဂလာပါမြန်မာနေယူအကျဉ်းစီချန်နယ်ကပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်မှာတော့တင်ပြပေးမဲ့တဲ့ချောင်းရွာတွေကတော့လိုင်းခေါ်တိုက်ပွဲမှာစစ်ကောင်စီဘက်ကနေဆဲဦးတေဆုံပြီးလက်နက်များနဲ့ကြီးများတင်စီရမိတဲ့တဲ့ကြေယူတက်မဟာငါနေမြတွင်စစ်ကောင်စီတပ်များကိုကြေယူအလဲကတိုက်ခိုက်ပြီးစစ်သားများတေဆုံတဲ့တဲ့စစ်ကောင်စီကလေးချောင်းဖြင့်ဘုံကျဲမှုကြောင့်နေတလုံးပ
တော်လည်းရဲ့လက်နက်ကိုက်တပ်ဖွဲ့ BFAAF ကကျွန်တော်ဝိုင်းလာစစ်ရဲတွေကတရားဝင်တတိပေးစာထုတ်ပြန်ထားပါတယ်ပြည်သူများအနေဖြင့်စစ်ကောင်စီဝင်များရှိတဲ့နေရာများကိုချောက်ကြီးကြရတဲ့စစ်ကောင်စီတပ်ဖွဲ့များကပြည်သူများကြားတော်လာပါကလေအဆိုပါနေရာမှာရှောင်ကြရတယ်ဘီအာအေအက်ကတည်းထုတ်ပြန်ထားပါတယ်ဆက်လက်ပြီးတော့စကိုင်းတိုင်းဝက်လက်မြို့နယ်မှာမိုင်းဆွဲခံရမှုကြောင့်တေဆုံးသွားတဲ့ပြူစောတိခုန
ဖြစ်ခဲ့ရာအကျံပတ်စစ်ကောင်စီဖက်မှလက်ဦးတည်ဆောင်ကြောင်းဝက်လက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရင်တင်တဲ့အကျံပတ်စစ်ကောင်စီဖက်မှနှစ်ဦးတည်အရရှိခဲ့ကြောင်းသိရှိရပါတယ်။အကျံပတ်စစ်ကောင်စီတပ်ဖွဲ့ဝင်များဟာဆိုင်ကင်ကားစီဖော့ကာဒစီဖြင့်မနေ့ကကျွန်တော်ဝက်လက်စစ်တရင်ညနေ၄နာရီအချိန်ခန့်ကပြူစောတီအလောင်းမြောက်ကောက်ယူပြီးအပြင်အရာတော်မြို့နယ်စစ်ရေးကြေးရုံးနဲ